ยุติธรรมอะคุเทนเต็งไหนเทนโลเต็งโลยาตัวไปส่วนเองบ่มาปีแล้วเว้ยตะแกเสนิดจะเปล่าได้ไหลลงเลยส่วนเองเทนโลเต็งโลยาหน่อยเลยโยมจิบาเลยอุมาเนี่ยอธิกจะนี่เดบาตาเยป่วยดิอลูดิเตยาป่วยดิไอ้ป่วยดิอ่ะบาตาเยอยู่ยะตะชั่วแหละอยู่ตีพี่တော့อ่าดาไม่ลงเนี่ยส่วนลูกโกดิเปลี่ยนเส้นท้าจ้ะเลยไอ้อะไรอ่ะไม่ได้กูมหามาฤทธิ์ ไอ้ดูดูเสร็จสมมุติเนี่ยอายุผิดปวนนี่เด้เนี่ยฤาษีนี่เนาะที่วันไปแล้วก็เสร็จเลยพี่รอมายุจักนี่มาดูเทนบาตาอีป่วยดิลงมาไม่สิวรู้สึกรู้ได้ไม่สิวคุณน่ะเล็กกว่าเยเสียมั้ยอุเซนโลสุรุษิยดีจ้องบ่มาเล็กเสียกันนึกถ่าเลยลาได้รู้ว่าเปลี่ยนหลาได้รู้เล็กเสียได้เนี่ยอเปียงวนตันนี่โหกัดลุถ่าเลยจ้ําไหวนี้ฐานะก็หญ่นจ้าได้ไดนักงานน้องหญ่นจ้าได้ไดลงมาสุรุษิยดาอีไม่ตันกูก้อมมุนเนี่ย อย่าผิดพี่รอดูอ่ะวันไปนะสกูจ่อลงดอมาผิดไปโหสู้อ่ะเนซัดดีมาเป็ดเด้ปูพี่รอลงชုံๆเป็ดพี่กูดาลูอัดเด้บ่นาวลิงกูนี่มาเลยเป็ดเด้ดาแล้วปูพี่ลงๆชုံๆเป็ดโผล่เลยบ่ดีโยคะผิดตาดีลูๆจิ้นลูยินนี่หมู่อ่ะนี่กูดาผิดแต่ด้วยไอ้ยูฤติเตี่ยวเนี่ยเตี่ยวตุ้ยสู่หมู่บ่มรู้ว่ารู้สิงเนาะบ่รู้เพิ่นเนี่ยกูอีเนี่ยเด้กูเนซุนี่บ่บาตาเตีย ပွဲတွေပါတယ်ရှိလို့ဆိုတော့ဘုရားသခင်စောင့်ချက်ပါလိမ့်မယ်ဒါလို့တော့ပြောဘူးဘာသာဘောင်းတို့ဟာသူ့ဖျားကိုသူတရိယပေါ်ကြမှာအလူတန်းနေလုတ်ပြီးလို့ရှိရင်မကြခင်မှာဒီကရောဂါဆိုကြီးဟာကဘာကြီးမှာကင်းဝေးသွားမှာလေဆိုတော့ပြောကြပါလိမ့်အဲ့တော့ဒီနေ့ဒီကဘာလုံးမှာရေဆိုင်နေရတဲ့ကိုရိုနာဗိုင်းရပ်စ်ပေါ့ဒီဟာရဲ့ရှင်းပြလို့ရှိရင်ချိန်ချောက်လှောင်မှုကြောင့်မြန်မာနိုင်ငံဒီမကဘ
လဲဆိုလို့ရှိရင်လူတွေဟောတကူကြီးတန်ရှင်းနေပါဒါတော့ယူယူလေးပြောတာပေါ့နော်ဆိုပါတာရေးဆိုတာတဲ့တကူကြီးတန်ရှင်းအင်မတန်ရေးကြည့်တယ်ပေါ့ဒါပြီးဟောပေါ့ဒီစားတဲ့တောက်တဲ့အစားအစာတွေကလည်းရှင်းပြောလို့ရှိရင်စီကန်းရှိရှိအစားအစာတွေဖြစ်တဲ့ဖြစ်နိုင်လို့ရှိရင်ကမိမိကိုယ်တိုင်ချက်လို့ဆက်တော့ဒါတော့ပို့ပြီးတော့အကောင်းဆုံးပို့ဒါပြီးလို့ရှိရင်ဒီအနေထိုင်တော်လာဒါတွေဒါတွေကိုတကူတန်ရှင်းလဲဆင်ကျင်မဲကဒါပြီးလို့ရှိရင်ဒီနေ့မြန်မာနိုင်ငံအနေနဲ့လည်းမြန်မာနိုင်ငံတော့အစိုးရအနေဟောဒီနေ့အထူးသတိပေးထုတ်ပြန်ထားတာလေးတွေရှိတယ်မနေ့ကအများမနေ့ကအစရှိတဲ့ပြင်လို့အဲဒါလေးတွေကိုလည်းအချိန်နဲ့တပြေးညီဒီတိုင်မိမိရက်ွက်အတွင်းမှာလည်းမနေ့ကညကိုဒီမှာဆက်တော့ပေါ့ဗျာဒီအတန်ချက်စင်းနဲ့အားလုံးကြီးညာနေရရှိဒါလေးတွေကိုပြည်သူလူထုကမြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုကလည်းဟိုလိုက်နာကျင့်သုံးပြီးတော့အစိုးရရဲ့ဒါပြီးတော့ပြည်သူပြည်သားတွေရဲ့ဒါပူပေါင်းဆောင်ရွက်ပြီးတော့ဟိုတကူရီတန်ရှင်းနေမယ်ဒါပြီးလို့ရှိရင်ဘုရားရဲ့ဆုံးမတွေကိုနားထောင်နားခံပြီးတော့ကျင့်သုံးသွားမယ်ဆိုလို့ရှိရင်ဒီယောဂကပ်ပြီးရတော့လွယ်တကူလွမြောက်တွားလိုက်တွားနိုင်မယ်လို့ဆက်ပြောချင်ပါတယ်ဘလို့တစ်ခဲပဲမြင်ဆိုင်ကြုံတွေ့ကြသည့်အစိုးဘာသာရေးဆရာတော်ခေါင်းဆောင်များဆရာတော်များဟာပြည်သူလူထုတရားလုံးရဲ့ရှေ့မှာမရက်တည်ပြီးတော့မှဆောင်ရွက်ပြီးလက်ရှိနေမယ်ဆိုတာကိုလည်းယုံကြည်စိတ်ချပြီဆိုပါတယ်ထူးပြင်းတော့ပြည်သူများကိုပန်ချခြင်းတာကဆိုရင်ပူပန်မှုလွန်ကဲကြပါတယ်ဘာသာရေးခေါင်းဆောင်များအားလုံးကဆရာတော်များအားလုံးကဒီတကားစီလုံးလုံးညွန့်ညွန့်နဲ့ကိုယ်တိုင်လူပြည်သားများဒီယောဂကုသိုလ်ကျန်ပွားမှုမရှိဘူးအများဆုံးထိန်းချုပ်နိုင်ဖို့ရန်အတွက်ကြိုးစားလုပ်ကိုင်ဆောင်ရွက်လက်ရှိနေတယ်ဆိုတာကိုပြည်သူများထံကျွန်တော်အနေနဲ့ပန်ကြပြီးတော့အတည်ပြုလို့ကျွန်တော်တို့ဟိန္ဒူဘွဲ့တွေကကျွန်တော်တို့ရဲ့ဘာသာရေးစာသင်ကျောင်းတွေဒီနွေခါမှာလုပ်တဲ့သင်တန်းတွေအကုန်လုံးကျွန်တော်တို့ပိတ်ပလိုက်တယ်။ရံမာလဲတဏ္ဍာဓမ္မပါလကဘုရားယုတ်တာတွေပြီးတော့ဓမ္မတူပြီးတော့ဘယ်လိုလုံးဝကျင်ညာလိုက်တယ်။ဘာသင်တန်းမှာမလုပ်ဘူးအလုံးပိတ်ထားပြီးတော့ဒါတွေကကျုပ်တင်ကာကွယ်တဲ့သဘောတွေပါပဲ။အရေးကြီးတာကျွန်တော်တို့ကနေတစ်ဆင့်မဖြစ်ဘူးကျွန်တော်ကနေတစ်ဆင့်မဖြစ်ဘူးသူများတွေကလူမကူးဘူးအဲမကူးဘူးဆိုရင်ယောဂမဖြစ်တာပဲဒါတွေကကာကွယ်မှုပဲအဲ့တော့လူတိုင်းလူတိုင်းကကျမ်းမာရေးဌာနနဲ့နိုင်ငံတော်အစိုးရကအတန်တန်ညွန်ကြားနေတဲ့အချက်တွေကိုလိုက်လာပြီးတော့အိမ်ထဲမှာအေးအေးဆေးဆေးနေမယ်ဆိုရင်ဒါထိ ंछ ုံနိုင်မှာကပြန်ပွားသွားမယ်ဟာမဟုတ်ပါဘူးဒါအလုံးလိုက်လာမယ်ဆိုရင်နိုင်ငံရဲ့အကျိုးလူမျိုးရဲ့အကျိုးတွေကျွန်တော်လုပ်ကြတာပါ။ဟောကျွန်တော်က
ဘုရားသခင်ရဲ့ဆုံးရှုံးမယ်လို့ယုံကြည်တဲ့ပုဂ္ဂိုလ်တွေပါအဲတော့ဘုရားသခင်ရဲ့ဆုံးရှုံးမှာပဲလူတွေလည်းပုဂ္ဂိုလ်ကိုဆုံးရှုံးကြပါလို့မှားကြပါလေအားလုံးကျေးဇူးတင်ပါ